비웨세 네, 난가. 오, 니영지리, 리리드 퓨뷰네 과. 비로 면누누 리리 여베. 바빌로냐 바두마 라마가 사자바레. 누야디 여라비. 디로 디네누 라인라인 보로마. 며트리수 뿌롱 뽀오메. 두나메야 라구바. 라구아 뜻친소보네. 가자무가 뢰인 쩨네 쩨이마 쾌비. 레이니데데. 난강아 빈리베피바레. 라구아 아구로 누야디 여라비 소인. 면누누 리리 샤사하라오 떼비 떠보자바레. 녜뻬니데 난강 리보. 오, 샹고 쳇포 강네 누야디 리리. 뜨띠야난 리리 므이 뻬니다베. 니바 오. 바피다레. 뜨띠야 바자오 렌샤오라라레. 라구아 태란 떠바로레. 뜨띠야 나오 쳇단롱롱네 칭캣 떠라이바레. 뜨띠 뜨띠 에 뻬 뻬바오. 메미뚜레. 떼예냐라. 에. 다마모 뭐띠냐라. 마뻬디지야 라구나오 칭캣라바레. 야켄미모마 띠위위 칭캣라라보. 디로네베 욕띠야마로. 깨자바. 깨자바. 마뻬디야 쩨노 시라니로. 마뻬디 쩨노 얀뷰보 라네비. 니바오. 다 바자마레. 라구아 떼차 나타옹 지라이도. 떼케케 이니레 아탄오 차라야바레. 마뻬디 아오마 따다진 라오 시레. 베이세리리오 뚜라야바로레. 라구 하하하 오 파 차와마레 나 난강리 과 못티우라 난강 소라 삐로아 콩팡 니야라리 오 나비호디 장 가냐 렛마 도아우 소라 호고 호예라 시아이 라구 니바오 콩팡 삐로아 니데 소라 나 럭리 과 나동리리야 미누아다 나뼈디 뜨롱네오 뻬외세잇 따다진라 와이테니야라 나조 디라우 탄마리라 나뼈디리 뜨롱 떼보 부두 아쿠니마 말로 디 나뼈디오 미누고 나 와이테 삐야오마라 뼈잔마오 시디야 꽝라이다 레쿠야 쪼두아 디 나뼈디오 싸보 떼니다 마호부 뱌 호마 찌라이바오 드론님 자리에 니아오 찌라이도 따다진 마카레 삐에세이 뚜야 트윈 뜨쿠 레오 시탄비 란샤오 윈니다오 뚜라야바레 드루아 켄진 디르웨 베리 디르웨 뿅무르르네 우니레르웨오 떼라자라바 삐에세이 리다인가 띠디르웨오 뚜인바오데 뻬차라이 쩨네 삐에세이고 꾸니보 레뻬얀라라이네 알로쇼니바레 삐에세이 단니가 아송 므시오마베 라구아 아쿠로 띠진세이 뚜이 얀뻬얀바니바비 미노리 빠롱니자라레 바장 띠띠리고 뚜이바오데 삐차니라레 띠띠리가 뻐꽁루라 아 라와마 하우바우 쩨마루가 아사사 똥랑니자라바 마자겐 누야디 곰비 싸오야디 웬노메레 에리카 짜잉 띠우 띠푸리레 뻬렛따로마 디드럿 쪼뚜리가 쪼띵빈신니자라 마하우옌 아사 낫꽁자레메 라구예 메레 아사 똥랑 타이 곰메노 띠우 띠푸리네 냐누누리리가 떼이마자게 묘똥노마 โอ้ ขมยารัวอกางเงินลีดิลีดาจองดีลอติติติยัดลอกลีดิโกตะหน่วยลงเปิมันตะจีจูสุนี่ยะราจุตาสุตะหนีเนเนสุต้องไหนเนเปอะกุลอลอเซรอเมกแกนะปูมามีลีติมีลีญีแคยเนเซยูไลอุเมเปียวระกูตะกองเนาะอมายีมาเนบีสุราเปียเซลีรีกาตีไลบาเรดาใบแมเลตูนาวนอองบะลูมะเปียวลุยามะมะฮูสุราโอเลตะบอบอกจาบาเรระกูโอตูรุเนอะตุตุอะเฉิงชิกายลงลาไซเซจินจาบาเรบะลูลีรีบาเล ဒီလောက်ပြိုစရာကောင်းတဲ့ຫນွေຢາດີမှာမပြောနိုင်မဲ့တွေးပုံနေကြရှာတယ်။စောင်းဝင်လာမှာကိုကဘာပြက်မှာကြာနေတာပဲ။စားစရာရှိနေမှာပဲ။မသိနိုင်မှာဘူး။မရောက်သေးတဲ့မနှက်ဖြန်ကိုတွေးပုံနေကြတယ်။ရကူဟာပြဲစိတ်လေးတွေအကြံပြုတာကိုလုံးဝခင်မဆိုင်ပါဘူး။ဒီနေ့ကခုံပေါက်ပြေးလွှားလိုက်။ညနေနုလေးတွေကိုကြိုက်ဝါလိုက်လုပ်နေပါတယ်။မြေကဘာမှာပဲလေကလေးတစ်ချုံချုံနဲ့ပြင်းတိပြင်းရဲ့
ပြင်းစိတ်တန်းရှည်ဤတဒန်းဟာတက္ကသိုလ်ရွက်တွေတည်လာတော့တွေ့လိုက်ရပါတယ်ဒါကဘလို့ဖြစ်တာလဲဒီတက္ကသိုလ်ရွက်တွေကိုဘယ်ဟုတ်တည်သွားကြမလို့လဲဆောင်းလေးမှာနွေနွေထွေးထွေးဖြစ်အောင်လို့တွင်းနဲ့ယူသွားကြမလို့ပါနင်းလဲသွားဆုဆောင်းတော့လဲရဂူဒီနေ့ဆောင်းလေးကအရင်အေးမှာဟာဆောင်းရသည်အေးတာဘာဆန်းလို့လဲအယူတွေရခင်ဗျားတို့ကအကောင်ရည်အတွက်အရင်များတော့အလုပ်တွေအများကြီးလုပ်ရတာလဲမဆန်းပါဘူးကျုပ်ကတကောင်နေသမားလီဆောင်းခိုးဖို့တနည်းရတော့ရှိမှာပဲပေဝဲစိမ့်မကြီးဟာသူ့စကားကိုဘကူးတကောင်နားဝင်မှာမဟုတ်မှန်းသိခဲ့ပါတယ်သူမလဲထွက်လိုက်ချိန်မှာပဲ။အော်အလိုလေးငါချေတော့။အိုးဘာဖြစ်သွားသေးလဲ။ရှင်အစဉ်ပြေရလား။ဟုတ်ချေတော့ကအရင်နာတယ်။ငါလည်းမရှောင်နိုင်တော့ဘူး။အိုးကျမတို့တွဲပြီးပို့ပေးပါမယ်။မဖြစ်ဘူးအိမ်ကအဝေးကြီးပဲ။နင်တို့တွေကလည်းတစ်ခတ်တစ်ရွက်တွေတဲဖို့တာဝန်ရှိသေးတယ်လေ။ကောင်းပြီ။မင်းငါကြောပေါ်ကိုတက်လိုက်။ငါမင်းကိုအိမ်ပြန်လိုက်ပို့ပေးမယ်။อ๋อတကယ်လားတကယ်လိုက်ပို့ပေးမှာလားဩပို့ပေးမှာပေါ့အခုလာတက်ပါရကူဟာပြင်းစိတ်လေးကိုကြောမော်တင်ပြီးအိမ်ပြန်လိုက်ပို့ပေးခဲ့ပါတယ်ပြင်းစိတ်လေးဟာဒီလောက်ထိတစ်ခါမှမပျော်ရွှင်ဘူးပါဘူးတတော်စင်းစင်းတွေရေတကုံတွေမြချောင်းတွေကိုပေါ်စည်းရနေမြင်ကွင်းရလို့ပေါ့သူ့မျက်နှာပေါ်လေငင်းလေးပွေ့ဖက်ကြီးစဲသွားတာကိုခံစားလိုက်ရပါတယ်ပြင်းစိတ်လေးအိမ်ကိုပြန်ရောက်တော့ညာချီနေတဲ့ပြင်းစိတ်တန်းကြီးဟာတရက်တွေတဲလာပြီးဒူးနဲ့ထဲနေကြတာကိုရကူကထပ်တွေ့လိုက်ရပြန်ပါတယ်ရကူကထပ်ပြီးအံ့ဩသွားပြန်တာပေါ့သူထိုင်ချလိုက်တဲ့အခါပြင်းစိတ်လေးကခုံဆင်းလာပါတယ်ကျေးဇူးပါဦးလေးရကူရပါတယ်ပြင်းစိတ်ပေါက်လေးရာမိုးပေါ်ကပြန်လာရတာကြိတ်သွားပြီမဟုတ်လားအိမ်ထဲဝင်တော့လေခြေတော့ကိုလည်းသတိထားအောင်ဟယ်လိုရဂူရေအစာနဲ့တိတ်ခတ်သွေးရွက်တွေစုပြီးပြီလားဆောင်းတွေမှာဘယ်မှနေမှာလဲအိုးကျုပ်ကဒီလောက်ခွန်အားကြီးတာပဲဆောင်းဝင်တာနဲ့စားပြာနဲ့ခိုလုံစရာတွေးလာမှာပေါ့မရောက်သေးတဲ့မနေ့ပြန်တွေ့ဘာကြောင့်တွေးပူနေမှာလဲနေရက်တွေအလီလီတောင်းလို့နှွေရသည်လဲကုန်ဆုံးခဲ့ပါပြီတိတ်ရွက်တွေကြွေစားပြူလာပြီးချင်းစုနေတဲ့မြခင်ပြင်တွေလည်းအယောင်ပြောင်းလဲလာခဲ့ပါပြီရဂူကတော့တနေ့တက်တနေ့အစီတွေတက်ပြီးဝါပင်းဝါလာတာပေါ့ပြန်လဲနေတဲ့ကောင်းကင်မြင်းကြီးကိုဒေးမောကြည့်ပြီးလက်ကျန်တည့်ရွက်လေးတွေကိုတစ်ဖက်လောက်ကြိုက်ဝိုင်းဂန္ဓကူကတည့်ရွက်ချောက်လေးတစ်ခုပေါ်မှာပြင်းကြီးပြင်းတွေလဲလျောင်းနေတာပေါ့ပရွယ်စိတ်တွေထပ်မတွေ့တော့ပါလားငါပြောသလိုနှွေရသည်ရဲ့အရာသာကိုကောင်းကောင်းကြီးခံစားနေကြပြီထင်ပါရဲ့ဘလို့ပဲဖြစ်ဖြစ်အချိန်ကကုန်သွားပြီအခွင့်ကောင်းကိုလက်လွတ်ဆုံးရှုံးတာဆုံးရှုံးတာပဲဒီလိုနဲ့စောင်းဝင်လာပါတော့တယ်။နင်းတို့ကြီးကမြေပြင်တစ်ခုလုံးကိုဖုံးပြစ်လိုက်ပါတယ်။ရခင်စိမ်းတွေနဲ့တတိမဲ့တွေအားလုံးနင်းဖုံးပြီးပျောက်ွက်သွားပါတော့တယ်။ရကူးဟာတိရွတ်စိမ်းတွေပြည်လူတွေညာစူးစားပြီးလိုက်ရှာပေးမယ်အချင်းကြီးပါပဲ။မြေထူးတဲ့နေရာလိုက်ရှာပေးမယ်လေ။နင်းတို့ကြီးဟာတလှပြီးတလှဖုံးနာခဲ့လို့တွေ့ခဲ့ရပါဘူး။ခြေသက်တပတ်တွေကြာလာတဲ့အခါရကူးဟာတနေ့တခြားပိန်လာပါတယ်။ခူလုံစီယာမဲ့စားစရာမဲ့နေတဲ့ဘဝကိုရောက်သွားပါတယ်။ဒီချိန်မှာပဲပြင်းစိတ်လေးတွေအစာနဲ့ခလုံးစရာတည့်ရွက်တွေကိုမြောက်တန်းယူသွားတဲ့အဖြစ်ကိုသတိရလိုက်မိပါတယ်။သူကချက်ချင်းလိုက်သွားပြီးအိမ်ဒီကောင်ကိုခေါက်လိုက်ပါတယ်။တယောက်ယောက်ငါအတန်ကြားလား။ဒီပါလေ။အုံး။ရဂူပါလား။ဘာရီဖြစ်လာတာလဲ။အပြင်မှာအရင်ချမ်းနေ။ပိုက်ထည့်ရလဲစားတယ်။ကျုပ်အတွက်နေစရာစားစရာလေးတကူကူလောက်ရနိုင်မလား။အုံး။ဆောင်းလေးမှာချမ်းသာစမ်းသလားငမိုက်သားလေးရဲ့တချိန်တော့နေမဲငါကိုဟားတိုက်ပြီးဒီလီတန်နဲ့ပြောခဲ့တာမှတ်မိသေးလားပြီးတော့လည်းပြောသေးတယ်မရောက်သေးတဲ့မနေ့ဖြန်ကိုဘာတွေးပူနေစရာလို့လဲတဲ့အခုဘလို့ဖြစ်လာရတာလဲငါအမောင်ငါသိပါပြီတကယ်ဆိုရင်ဆောင်းလေးအတွက်အစာတူလောင်ကိတဲ့နေငါကိုအစာနည်းနည်းပေးပါအပြင်ကစူးစူးညံ့ညံ့အတန်တွေကိုကြားတဲ့အတွက်ပြည့်စိတ်ပြင်မာကြီးနဲ့လုံသားပြည့်စိတ်တွေတွေ့နေရထွက်လာပါတယ်အစာအိုငါတို့ပရွေးစိတ်တွေခွဲဝေစားနေရတာလေမင်းကိုနည်းနည်းပြေးလိုက်မယ်ဆိုရင်တော့ငါတို့တွင်းထဲမှာမီးကြကြအသက်ရှင်မှာမဟုတ်ဘူးငါတို့တွင်းရကျင်းချင်းလေးဒါပေမဲ့ကျွန်တော်အိုးဘာဖြစ်သွားတာလဲရဂူအစာငလုံးနဲ့တန်ကြောင်ရဂူဟာမြေပြင်ပေါ်ပြစ်လဲကျသွားပါတော့တယ်အိုးမဖြစ်ဘူးသူ့ကိုကင်မဖြစ်မယ်အစာငတ်ပြီးတည်သွားလိမ့်မယ်ပြီးတော့လေကျမငငယ်တုန်းကခြေတော့တန်ရရတဲ့အချိန်မှာအိမ်ပြန်လိုက်ပို့ပေးခဲ့ဘူးတဲ့ပြဲစိမတစ်ချိန်လုံးကဖြစ်ရဲ့ကိုပြဲစိပြင်မာကြီးစီပြန်လည်လျှောက်တင်ခဲ့ပါတယ်။သူမငယ်စဉ်တုန်းကရကူကသူမကိုကူညီခဲ့ပုံကိုပြပြလိုက်ပါတယ်။တိရွက်တွေထုတ်ယူလာပြီးသူ့ကိုလွှမ်းခြုံပေးလိုက်ပါ။ငါတို့မှရှိတဲ့တစ်ကိုင်းခတ်တွေနဲ့သူ့အတွက်အိမ်လေးတစ်ခုစောက်ပေးလိုက်။
ဒါမှသူနှွေးသွားမှာအစာလဲလုံလုံလောက်လောက်ရှိနေတာပဲခွဲဝေကျွေးလို့ရပါတယ်ဘေးရဲစိတ်လေးတွေကရကူးကိုတိရွက်လေးတွေနဲ့လွှမ်းခြုံပေးလိုက်ပါတယ်တကန်းကတ်တွေတုံးပြီးတော့သူနေဖို့အိမ်လေးကိုကျွမ်းချမ်းကျင်ကျင်စောက်ပေးလိုက်ပါတယ်ပြီးတော့ရကူးကိုအိမ်လေးထဲတည်ပေးသွားကြပြီးစပြုံးနဲ့အသီးတွေကျွေးကြပါတယ်တိတ်မကြခင်မှာပဲရကူးဟာထူထူထောင်ထောင်ပြန်ဖြစ်လာပါတော့တယ်ကွယ်တင်ရဲ့ကျင်နာမှုကိုကျေးဇူးတင်ပါတယ်ဘယင်မာကြီးရဲ့ကျွန်တော်မှဘယင်မာကြီးပေးတဲ့အသက်ပဲရှိပါတော့တယ်မင်းကစိတ်ထားကောင်းတဲ့နှံကောင်လေးပါရကူးရဲ့ငါရဲ့လှုပ်သားပရွက်စိတ်လေးတကောင်ကိုမင်းကယ်ခဲ့ဘူးလေလေဒီနှစ်ဆောင်ထဲမှာမင်းကငါတို့စောင့်ရှောက်ထားပါမယ်တခုတော့ရှိတယ်နော်အနာဂတ်အတွက်ကြိုးပြီးအဆစုဆောင်ဖို့မမေ့ပါနဲ့ကျွန်တော်နားလည်ပါပြီဘယင်မာကြီးရဲ့ဘာမှမပူပါနဲ့မရောက်သေးတဲ့မနက်ဖြန်အတွက်ကျွန်တော်ကြိုးရင်းပြင်ဆင်တော့မှာပါဘယ်တော့မှမပြေးရတော့ပါဘူး